ရှေ့နေကြီးဦးကိုနီရဲ့2008ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေပြင်ဆင်ရေးဟောပြောဆွေးနွေးပွဲကိုမယ်ရီလန်းပြည်နယ်ရော့ကဝေးမြို့မှာရှိတဲ့ပြည်သူ့ခန်းမတစ်ခုမှာပြီးခဲ့တဲ့တောက်ကြညပိုင်းကပြုလုပ်ခဲ့ပါတယ်။ရှေ့နေကြီးဦးကိုနီကမြန်မာနိုင်ငံရဲ့2008ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေမှာအုပ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ရေးမဏ္ဍိုင်3ခုစလုံးလွတ်လပ်မှုမရှိကြောင်းရှင်းပြပါတယ်။သမ္မတဟာအစိုးရအဖွဲ့ရဲ့အကြီးအကဲလို့ပုံမှန်199မှာရေးထားပြီမယ်လို့အောက်ကပုံမှန်232ကျတော့အဲ့ဒီအစိုးရအဖွဲ့ဝင်ကြီးအားလုံးကိုသမ္မတမခန့်နိုင်ဘူး။တာမန်ဝင်ကြီးဌာနတွေကိုခန့်လို့ရတယ်။ကာဝေးရေးဝင်ကြီးဌာနဝင်ကြီးဒုဝင်ကြီးများပြည်ထောင်ရေးဝင်ကြီးဌာနဝင်ကြီးနဲ့ဒုဝင်ကြီးများနေစာရေးဝင်ကြီးဌာနနဲ့ဝင်ကြီးနဲ့ဒုတိယဝင်ကြီးများအဲ့ဒီဝင်ကြီးတွေတနည်းအားဖြင့်လက်နက်ကန်တပ်ဖွဲ့ကိုအုပ်ချုပ်ရမယ်ဝင်ကြီးမှန်သမျှကိုသမရကခံဝေမရှိဘူးအဲ့ဒီအာဏာကာကွယ်ရေးဦးစီးချုပ်ကိုပေးထားတယ်အဲ့ဒီဝင်ကြီး၃ပါးနဲ့ဒုတိယဝင်ကြီးတွေကိုကာကွယ်ရေးဦးစီးချုပ်ကပဲခန့်နိုင်တယ်သမရကမခန့်နိုင်ဘူးကာကွယ်ရေးဦးစီးချုပ်ခန့်တာကိုလွတ်တော်လည်းညှင်းခွင့်မရှိဘူးအဲ့လိုတိကျရေးထားတယ်ကာကွယ်ရေးဦးစီးချုပ်ခန့်တဲ့အဲ့ဒီဝန်ကြီးတွေကိုသမရလည်းဖြုတ်ခွင့်မရှိဘူး။ဒါပြင်သမရခန့်အပ်ခွင့်မရှိတဲ့ဝင်ကြီးဌာနတစ်ခုကအုပ်ချုပ်ရေးအာဏာကိုချုပ်ကင်ထားတဲ့အကြောင်းကိုလည်းသူကရှင်းပြပါတယ်။ဒီဗမာနိုင်ငံတနိုင်ငံလုံးကိုချင်းကချင်းကရင်ကရမော်ရှာတနိုင်ငံလုံးကိုအထူးအုပ်ချုပ်ရေးဦးစီးဌာနနဲ့ပြည်သူ့ရဲတပ်ဖွဲ့ဒီနှစ်ခုကဌာနနှစ်ခုကအုပ်ချုပ်တယ်။အဲ့ဒီဌာနနှစ်ခုလုံးရဲ့အကြီးအကဲသည်ပြည်ထောင်ရေးဝန်ကြီးအဲ့ဒီပြည်ထောင်ရေးဝန်ကြီးကိုခန့်တာကကာကွယ်ရေးဦးစီးချုပ်အဲ့ဒီပြည်ထောင်ရေးဝန်ကြီးတိုင်းပြည်လုံးရဲ့အုပ်ချုပ်ရေးကိုကင်ထားတဲ့ပြည်ထောင်ရေးဝန်ကြီးဟာသမရရဲ့ညွှန်ကြားမှုအောက်မှာမရှိဘူးကာကွယ်ရေးဦးစီးချုပ်ရဲ့ညွှန်ကြားမှုအောက်မှာရှိတယ်2008ဖွဲ့စည်းပုံအရတိုင်းပြည်တစ်ခုရဲ့အဓိကမဏ္ဍိုင်ကြီး3ခုတည်းကဥပဒေပြုအာဏာမှာလဲတပ်မတော်ကာကွယ်ရေးဦးစီးချုပ်က4ပုံ1ပုံယူထားကြောင်းဦးကိုနီကပြောပါတယ်အဲ့ဒီပုံမှန်၄ခုမှာဗာရေးထားတယ်ဆိုတော့အဲ့ဒီလွတ်တော်တိုင်းမှာ25ရာနှုန်းသောလွတ်တော်အမတ်ကိုကာကွယ်ရေးဦးစီးချုပ်ကခန့်မယ်ဆိုပြီးတော့ရေးထားတယ်အဲ့တော့ဥပဒေပြုလွတ်တော်အမတ်ရဲ့၄ပုံ1ပုံကိုကာကွယ်ရေးဦးစီးချုပ်ကခန့်တယ်ဆိုတော့ဥပဒေပြုအာဏာရဲ့၄ပုံ1ပုံကိုကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူတယောက်တည်းရဲ့လက်ထဲကိုထည့်လိုက်လို့ဖြစ်သွားတယ်တရားရေးမဏ္ဍိုင်မှာလဲမြန်မာနိုင်ငံဟာလွတ်လပ်ရေးရပြီးခေတ်ဆက်ဆက်ရပ်ဖက်လက်အောက်မှာရှိခဲ့ပေမဲ့2008ဖွဲ့စည်းပုံမှာတော့အဲ့ဒီလိုမဟုတ်တော့ကြောင်းရှေ့နေကြီးဦးကိုနီကရှင်းပြပါတယ်လွတ်လပ်ရေးရပြီးတဲ့ချိန်ကစပြီးတော့ဘယ်တော့မှဒီစစ်တပ်ရဲ့တရားရေးအာဏာကိုနောက်ဆုံးအာဏာကိုစစ်တပ်ကိုမပေးဘူးကျွန်တော်တို့အရက်ဖက်တရားရုံးဖြစ်တဲ့ဗဟိုတရားရုံးကိုပေးထားတယ်အခုဒီကနေ့ဒီမိုကရေစီရပြီဆိုတော့မှတရားရေးအာဏာအရက်ဖက်တရားရေးအာဏာကိုအရက်သားတရားသူကြီးတွေကကိုင်စစ်ဖက်တရားရေးအာဏာမှာကာကွယ်ရေးဦးစီးချုပ်ကိုတရားသူကြီးချုပ်ကလုပ်ပေးလိုက်တယ်အကြီးဆုံးတရားရေးအာဏာပိုင်းဖြစ်အဲ့ဒါလိုဥပဒေပြဋ္ဌာန်းပေးလိုက်တယ်ပုံမှန်343မှာပါပါတယ်အဲ့ဒီဆွေးနွေးပွဲကို Rockville မြို့အနီးတစ်ဝိုက်က Washington DC မြို့တော်နဲ့ Virginia စတဲ့ပြည်နယ်တွေကမြန်မာတွေတက်ရောက်ကြပြီးဆွေးနွေးမေးမြန်းကြပါတယ်ရှင်။